အားလုံးပဲမင်္ဂလာပါကျွန်တော် Carlos ဖြစ်ပါတယ်ဒီနေ့ကျွန်တော် optimism အကောင်းမြင်ခြင်းဝါဒဆိုတာဘာလဲဆိုတာကိုကျွန်တော်အားလုံးကိုပြပြပေးချင်ပါတယ်အခုဒီဗီဒီယိုကြည့်နေကြတဲ့သူတွေရဲ့မှာကိုလက်ရှိနေ့စဉ်သွားလာလှုပ်ရှားနေရတဲ့ဘယ်ပတ်ဝန်းကျင်ကမဆိုအခြားသောတစုံတူဒါမှမဟုတ်လို့ရှင်ဘဝပေးအခြေအနေတစ်ခုခုဘဝမှာကြုံတွေ့ရတဲ့ဒီအခြေအနေတစ်ခုခုကနေပေးစွမ်းလာတဲ့ဒီစိတ်ခံစားချက်တွေကိုသဘောမတူနိုင်တဲ့အမြင်တွေအယူအဆတွေကိုတစ်ဖက်ကနေပြုလုပ်လိုက်ပြီဆိုလို့ရှိရင်ကိုယ့်ဘက်ကနေကိုယ့်ရဲ့ဒီစိတ်ခံစားချက်မှန်သမျှအယူအဆမှန်သမျှကိုမျက်လုံးစုံမိတ်ပြီးတော့ကိုယ့်ဘက်ကနေတစ်ဖက်လူကိုလိုက်ရောပေးလိုက်တာဟာဒါအကောင်းမြင်ခြင်းလို့ထင်နေသလားဒါဆိုလို့ရှိရင်အကောင်းမြင်ခြင်းဝါဒဆိုတာကောင်းသလားဆိုသလားပြီးတော့ကျွန်တော်တို့နေ့စဉ်နဲ့အမျှကျွန်တော်မှာစီးပွားရေးလူမှုရေးအချစ်ရေးအိမ်တောင်ရေးဘဝရဲ့အောင်မြင်ရေးစတဲ့ဒီလိုအရာတွေကနေကျွန်တော်တို့တစုံတူသို့မဟုတ်ဘဝပေးအခြေအနေတစ်ခုခုကနေကျွန်တော်တို့စိတ်ခံစားချက်တွေပေးလာပြီဆိုလို့ရှိရင်လူတွေကလွဲမားစွာနဲ့အကောင်းမြင်ပေးတတ်ဖို့တွားပြီးတော့ကြိုးစားကြတယ်ကိုယ့်ရဲ့စိတ်ခံစားချက်တွေနဲ့ကိုယ့်ရဲ့အယူအဆတွေသဘောထားတွေကိုယ့်ရဲ့အမြင်တွေကိုယ့်ရဲ့အတွေးတွေကိုယ့်ရဲ့ခံစားချက်တွေကြတော့မျက်ွယ်ပြုတ်တတ်ကြတယ်အဲ့တော့အကောင်းမြင်ခြင်းဆိုတာဟာစိုးသလားကောင်းသလားဆိုတာမပြောခင်မှာအားလုံးကိုအကောင်းမြင်ခြင်းဆိုတာဘာလဲဆိုတာကိုအားလုံးသိရှိရအောင်အရင်ဆုံးပြပြပေးစမ်းတယ်တကယ်တော့အကောင်းမြင်ခြင်းဆိုတာဟာကိုယ့်ရဲ့ဘဝမှာအခြားသောတစုံတစ်ခုကြောင့်အကျိုးသက်ရောက်မှုတစ်ခုခုရှိခဲ့မယ်ဒါမှမဟုတ်လို့ရှိရင်ဘဝရဲ့အခြေအနေတစ်ခုခုဖြစ်ပေါ်လာခဲ့မယ်ဆိုလို့ရှိရင်ဒီဖြစ်ပျက်လာတဲ့အခြေအနေတစ်ခုဒီလူကြောင့်ဖြစ်ပျက်သွားတဲ့အခြေအနေတစ်ခုပေါ်မှာဒါဟာလောကရဲ့သဘာဝတစ်ခုပဲဒါလူတွေရဲ့သဘာဝတစ်ခုပဲဆိုပြီးတော့ကိုယ့်ရဲ့စိတ်ခံစားချက်တွေကိုကိုယ်ကလစ်လျူမရှိဘဲနဲ့ဖြစ်ပျက်လာတဲ့အခြေအနေပေါ်မှာဖြစ်ပျက်သွားတဲ့ဒီအကြောင်းအရာတစ်ခုပေါ်မှာဒီလူပေါ်မှာဒီကိစ္စအပေါ်မှာဒါဖြစ်တတ်တာပဲဆိုပြီးတော့ခွင့်လွှတ်နားလည်ပေးလိုက်တာမျိုးပါအကောင်းမြင်ခြင်းဆိုတာဟာကိုမဟုတ်တဲ့အခြားသောတစုံတူမှာကိစ္စရပ်တစ်ခုခုဖြစ်ပေါ်လာတဲ့အချိန်ဘဝအခြေအနေတစ်ခုခုဖြစ်ပေါ်လာတဲ့အချိန်မှာကိုမကြုံရသည့်တိုင်အောင်ကိုကြုံလိုက်ရသည့်အလားကိုချင်းစာနာတရားနဲ့မေတ္တာစေတနာအပြည့်အဝပေးပြီးတော့ကိုကခွင့်လွှတ်ပေးလိုက်တာမျိုးပါအကောင်းမြင်ခြင်းဆိုတာဟာအခြားသောကိုမဟုတ်တဲ့သူတွေရဲ့ယူဆချက်တွေခံယူချက်တွေသူတို့ရဲ့အမှန်တရားတွေသူတို့ရဲ့ရှုမြင်ပုံတွေတွေးတောပုံတွေကိုကိုကလိုက်လံပြီးတော့သဘောတူလိုက်တာမျိုးမဟုတ်ဘဲနဲ့ကိုယ်တိုင်လည်းကိုယ့်ရဲ့ကိုယ်ပိုင်အမြင်ကိုယ်တိုင်ရှုတော့ကိုယ်တိုင်အယူအဆတွေနဲ့ကိုယ့်ရဲ့ကိုယ်ပိုင်အမှန်တရားတွေရှိရဆိုတာကိုနားလည်လိုက်ပြီးတော့ဒီအရာတွေကဒီမတူညီရဲ့ရှုထောင့်တွေကြောင့်မတူညီရဲ့စိတ်သဘောထားတွေကွဲလွဲသွားကြတယ်ဆိုတာကိုရင့်ကျက်စွာနဲ့သဘောထားကြီးကြီးနဲ့နားလည်ပြလိုက်တာမျိုးပါအကောင်းမြင်ခြင်းဆိုတာဟာကိုမဟုတ်တဲ့အခြားသောသူတွေရဲ့စိတ်နေသဘောထားတွေအယူအဆတွေခံယူချက်တွေအမှန်တရားတွေကိုကလိုက်လံပြီးတော့သဘောတူပေးလိုက်တာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ဒီစိတ်ခံစားချက်တွေကိုယ့်ရဲ့အတွေ့တွေကိုယ့်ရဲ့အမှန်တရားတွေမျက်လုံးစုံမိတ်လိုက်ပြီးတော့အခြားသောသူတွေကိုလိုက်ပြီးမြင်ပေးလိုက်တာမျိုးမဟုတ်ဘဲနဲ့ကိုယ်တိုင်ကဉာဏ်ရှိလို့ကိုယ့်အတွက်ရောသူ့အတွက်ရောအနာဂတ်မှာဒီမကောင်းတဲ့ဂွင်းဆက်တွေမခံစားရအောင်ကိုယ့်ဘက်ကနေစတင်ပြီးတော့ကောင်းတဲ့ဘက်ကိုဦးတည်ပေးလိုက်တာမျိုးပါအကောင်းမြင်ခြင်းဆိုတာဟာကိုယ်သဘောမတူနိုင်တဲ့အခြားသောသူရဲ့ဒီရှုထောင့်ကိုဟုတ်များဟုတ်လေမလားဆိုပြီးသိချင်စိတ်စူးစမ်းချင်တဲ့စိတ်နဲ့ကိုယ့်ရဲ့အတ္တတွေခဏဘေးချိတ်လိုက်ပြီးတော့ကိုဟာခဏနောက်ဆုတ်လိုက်ပြီးတော့ကိုဟာဒီလူမြင်တယ်လို့ကိုမြင်နိုင်သလားသူတွေးတယ်လို့ကိုတွေးနိုင်သလားဆိုပြီးတော့သူ့ရဲ့ရှုထောင့်မှာသွားပြီးတော့ကြည့်ပေးတတ်လိုက်တာမျိုးပါအကောင်းမြင်ခြင်းဆိုတာဟာကိုယ့်ရဲ့ဒီစိတ်ခံစားချက်တွေကိုယ့်ရဲ့အမှန်တရားတွေကိုယ့်ရဲ့ယူဆချက်တွေကိုမျက်ွယ်ပြစ်လိုက်ပြီးတော့တစ်ဖက်လူကိုသဘောတူပေးလိုက်တာမျိုးလဲမဟုတ်တယ်လို့ကိုယ့်ရဲ့စိတ်ခံစားချက်တွေမှန်သမျှကိုယ့်ရဲ့အယူဆတွေကိုယ့်ရဲ့အမှန်တရားတွေမှန်သမျှကိုဟာရိုက်ချိုးပေးလိုက်ပြီးတော့သဘောတူပေးလိုက်တာမျိုးလုံးဝမဟုတ်ပါဘူးအဲ့တော့ဘယ်လိုပဲပြောအကောင်းမြင်ခြင်းဆိုတာဟာရှိတတ်သလားဆိုရင်တော့ရှိတတ်ပါတယ်ကောင်းသလားဆိုလို့ရှင်လဲကောင်းပါတယ်ဒါပေမဲ့ဒီအကောင်းမြင်ခြင်းဝါဒဟာသူ့ရဲ့အခြေအနေအချိန်ခါပေါ်မူတည်ပြီးတော့ပါမယ်ကျွန်တော်တို့ကထားရှိရမှာပဲဖြစ်တယ်အဲ့တော့ဒီလိုမျိုးဘယ်အချိန်ဒီမှာမှကျွန်တော်တို့ကအကောင်းမြင်တဲ့စိတ်ကိုကျွန်တော်ထားရမလဲဆိုတာကိုဆက်ပြီးကြည့်ပေးနော်အချို့လူတွေကသူတို့ကိုသူတို့ငါဒီအကောင်းမြင်ဝါဒရှိရသူတယောက်ဖြစ်တယ်ဆိုပြီးတော့ဖြစ်ချင်တဲ့သူတို့ရဲ့ဒီအတ္တကြောင့်သူတို့ဟာသူတို့မဟုတ်တဲ့အခြားသောသူတွေရဲ့ရှုမြင်ပုံတွေအယူအဆတွေနဲ့ကြုံတွေ့လာတဲ့ဒီအခြေအနေတွေအားလုံးကိုသူတို့လက်မခံနိုင်သည့်တိုင်အောင်သူတို့ရဲ့ဒီနှလုံးသားကပြောနေတဲ့တိုင်အောင်သူတို့ဒီနှလုံးသားကိုလုံးဝနားမထောင်ပဲနဲ့သူတို့ကိုမယိုးသားပဲနဲ့တစ်ဖက်လူကအတင်းသူတို့ကလိုက်ရောပေးလိုက်ဖို့သူတို့စူးစမ်းကြတယ်ပြီးတော့သူတို့ရဲ့အတ္တဖြစ်တဲ့ငါဒီလူကောင်းတစ်ယောက်ဖြစ်တယ်ငါ
ငါဒီအကောင်းမြင်ဝါဒရှိရလူတရားဖြစ်တယ်ဆိုရင်သူတို့ရဲ့ဒီဖြစ်ချင်စိတ်နဲ့သူတို့မဟုတ်တဲ့အခြားသောသူတွေနဲ့သူတို့ကဒီလိုမျိုးကြုံလာတဲ့အချိန်မှာတစ်ဖက်လူကိုသူတို့ကအသုံးပြုလိုက်ပြီးတော့ငါဒီလူကောင်းတရားဖြစ်တယ်ဟေ့ဆိုပြီးတော့သူတို့ကအသုံးချလိုက်ခြင်းပဲဖြစ်တယ်အဲ့တော့ဒီလောက်ရကမှန်သလားဆိုလို့ရှိရင်လုံးဝမှားရမှာတကယ်ဖြစ်တဲ့နာကြတော့တစ်ဖက်လူလည်းမနာကျင်ရအောင်ကိုလည်းမနာကျင်ရအောင်ဒီကိစ္စရဲ့တစ်ခုပေါ်မှာအမှန်အတိုင်းရှုမြင်ပေးလိုက်တာမျိုးကဒီကိစ္စရဲ့ပေါ်မှာအကောင်းမြင်ပေးလိုက်တယ်ဆိုတာထက်ပို့ပြီးတော့ဖြစ်တဲ့အခြေအနေတစ်ခုပဲဖြစ်တယ်ကိုယ့်ရဲ့ဘဝကိုယ့်ရဲ့စိတ်ကိုယ့်ရဲ့အမှန်တရားနာကျင်ခံစားရတဲ့အဆင့်အထိရောကိုချစ်တဲ့သူပဲဖြစ်ကိုနဲ့ဆက်ဆံနေတဲ့ညီသူမဆိုကိုအတင်းအဓမ္မသူတို့လိုက်ရောပြီးတော့ကိုကအကောင်းမြင်ပေးဖို့လည်းမလို့သလိုဒီအခြေအနေကိုကိုကအစိုးမြင်ရမှာလည်းမဟုတ်ဘူးတကယ်တော့ဒီဖြစ်ပြလာတဲ့ကိစ္စရဲ့တစ်ခုပေါ်မှာသူရောကိုရောမှန်ကန်စွာနဲ့ချင်းကပ်ရမှာကသူလည်းသူ့ရဲ့အမြင်သဘောထားတွေရှိရဲ့ကိုလည်းကိုယ့်ရဲ့အမြင်သဘောထားတွေရှိရဲ့အဲ့တော့ဒီမတူကွဲပြားတဲ့ဒီအမြင်တွေကိုကျွန်တော်တို့ကတယောက်နဲ့တယောက်အလျှော့တင်းလုပ်ပြီးညှိနှိုင်းလိုက်မယ်ဆိုလို့ရှိရင်အနာဂတ်မှာပိုပြီးကောင်းမွန်တဲ့ result တွေထွက်လာမယ်ဆိုတာကိုသူလည်းနားလည်းလက်ခံပေးနိုင်ရမယ်ညှိနှိုင်းနိုင်ရမယ်ကိုကလည်းလက်ခံပေးနိုင်ရမယ်ညှိနှိုင်းနိုင်ရမယ်ဒါမှသာနဲ့ဒီကိစ္စရဲ့ပုံမှာမှန်ကန်တဲ့ချင်းကပ်တဲ့ပုံစံမျိုးပဲဖြစ်မှာပေါ့အဲ့တော့ကိုဟာကိစ္စရဲ့တစ်ခုခုကြောင့်အခြားသောသူတစ်စုံတစ်ဦးကကိုပေါ်မှာလာပြီးတော့မကောင်းတဲ့အရာတွေလှုပ်ဆောင်နေမယ်ကိုရဲ့အမြင်ရှုထောင့်တွေလည်းမတူဘူးဆိုပါစို့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီအခြေအနေတရက်ကိုအတိုင်းအတာတစ်ခုတည်းရောကျွန်တော်တို့ကတိကျပေးရမယ်ခွင့်လွှတ်ပေးရမယ်နားလည်ပေးရမယ်ဒါပေမဲ့ကိုတိမခံနိုင်တော့တဲ့ limit တစ်ခုရောက်ရှိလာပြီအတိုင်းအတာတစ်ခုရောက်ရှိလာပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့နာကျင်မှုတွေပြီးကိုယ့်ရဲ့အမြင်တွေကိုယ့်ရဲ့အမှန်တရားတွေကိုယ့်ရဲ့နစ်နာမှုတွေကိုဒီလူကိုနားလည်အောင်ကပြပြရမယ်ဒါပေမဲ့ကိုဟာအချိန်အခါကသူနဲ့ဆွေးနွေးညှိနှိုင်းမှုလဲကိုစူးစမ်းတယ်ကိုဘက်ကအခြေအနေအမှန်တရားကိုသူ့လည်းပြခဲ့ဒါပေမဲ့သူ့ဘက်ကနေလောက်ပါများလာပြီဆိုလို့ရှိရင်ကိုအတွက်လည်းပိုပြီးနစ်နာလာပြီဆိုလို့ရှိရင်တော့ကိုရွေးချယ်ရမယ်အမှန်ကန်ဆုံးနီးလန်းဟာဒီလူစီကနေအမြန်ဆုံးကိုကဝေးအောင်သွားဖို့ပဲဖြစ်တယ်ဒါကသာတကယ်လှုပ်ဆောင်ရမယ်ကိုယ့်ရဲ့အမှန်တရားတစ်ခုကိုနောက်ပိုင်းမှာလှုပ်ဆောင်ရမယ်အရာတစ်ခုပဲဖြစ်တယ်တကယ်လို့ကိုလက်ရှိကြုံနေရတဲ့ဒီအခြေအနေဟာအခြားသောတစုံတူကြောင့်မဟုတ်ဘဲနဲ့ကိုဘဝပေးအခြေအနေတစ်ခုကိုမွေးဖွားရာကနေကိုကြီးပြည့်တဲ့အချိန်ထိကိုမထိန်ချုံနိုင်တဲ့အရာတွေဖြစ်နေမယ်ဆိုလို့ရှိရင်ဒါဟာလောကဒဏ်ပဲဖြစ်လို့ဒီအခြေအနေပေါ်မှာကိုမြင်ရမယ့်အမြင်ကတော့အင်မတန်မှကိုရိုးရှင်းပါတယ်အဲ့ဒါဘာလဲဆိုတော့အခုလိုမျိုးဒီအခြေအနေဖြစ်ပြလာမှုကကိုယ့်ရဲ့ဘဝမှာကိုလူသားဆန်စွာနဲ့ဒီထက်ပုံကိုရင့်ချက်လာအောင်ကိုယ့်ဘဝမှာကောင်းတဲ့အရာတွေမိမောင်းထိုးပြတာဖြစ်တယ်ကိုပို့ပြီးတော့ဘဝမှာရှင်သန်ရက်တည်ဖို့အတွက်ကိုတန်မာလာစေဖို့အကြောင်းတရားတွေပဲဖြစ်တယ်ဆိုပြီးတော့ဒီကိစ္စရဲ့ပုံမှာကျွန်တော်တို့ကကျေးဇူးတင်လိုက်တာဟာဒီကိစ္စရဲ့ပုံမှာကျွန်တော်တို့မြင်တဲ့ဆုံးအမြင်တစ်ခုပဲဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်ဥပမာလေးတစ်ခုပေးခြင်းတယ်လောကမှာကိုမေတ္တာထားရမယ်လူ၄မျိုးရှိတယ်ပထမတစ်မျိုးကကြတော့ကိုချစ်တဲ့သူကိုနှစ်သက်တဲ့သူပေါ်မှာမေတ္တာထားရမယ်ဒုတိယတစ်မျိုးကကြတော့ကိုမချစ်မနစ်သက်တဲ့သူကိုမုန်းတဲ့သူတွေပေါ်မှာလည်းကိုမေတ္တာထားနိုင်ရမယ်တတိယတစ်ခုကကြတော့ကိုချစ်လဲမချစ်မုန်းလဲမမုန်းတဲ့သူကိုမေတ္တာထားနိုင်ရမယ်နောက်ဆုံးတစ်ခုကလူတိုင်းမသိသလိုလူတွေအမြဲတမ်းကျူးလွန်နေကြတဲ့အရာတစ်ခုဖြစ်တယ်အဲ့ဒါဘာလဲဆိုတော့လူဆိုတာခုနပြောသလို၃ဦးကိုပဲကျွန်တော်တို့ကမေတ္တာထားရမှာမျိုးမဟုတ်ဘဲနဲ့ကိုလည်းကျွန်တော်တို့ကမေတ္တာထားဖို့လိုတယ်ဒါပေမဲ့လူတော်တော်များများကကိုယ်တိုင်အတွက်ကိုတော့အနစ်နာခံပြီးတော့အခြားသောသူတွေအတွက်ကိုကောင်းတာတွေလုပ်ပေးကြတယ်ကိုအတွက်ကြောင့်ဟိုကမိနေကြတယ်အဲ့တော့ကိုကစစ်မှန်တဲ့မေတ္တာတရားရှိတဲ့သူတရားဖြစ်ချင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့အမှန်တရားတွေကိုယ့်ရဲ့အယူအဆတွေကိုမှန်ကန်တယ်လို့ကိုယ့်ရဲ့ဒီအုံနောက်ကောင်ကိုယ့်ရဲ့နှလုံးသားကတော့ယုံကြည်နေတဲ့အရာကိုဟာလိုက်ရောပေးဖို့လိုတယ်အဲ့တော့ကိုဟာအခြားသောတစုံတူကိုအကောင်းမြင်ပေးလိုက်ပြီးတော့ကိုအတွက်ကြတော့ကိုဟာကိုယ့်ရဲ့အမှန်တရားတွေကိုမျက်ကွယ်ပြုလိုက်တယ်ရိုက်ချိုးလိုက်တယ်ဆိုလို့ရှိရင်တော့ဒါဟာကိုယ့်ပုံမှာလည်းကိုမေတ္တာပြတ်တာပဲဖြစ်တယ်ဒါကြောင့်မေတ္တာတရားလည်းမှန်အောင်အခြေအနေတစ်ခုပေါ်မှာကြည့်ရှုရဲ့အချိန်မှာအကောင်းမြင်ခြင်းစိုးခြင်းဆိုတာထက်တစ်ဖက်ကလူရဲ့အခြေအနေမှန်သလားမှားသလားသုံးသပ်ရမယ်ကိုယ့်ရဲ့အခြေအနေလည်းမှန်သလားမှားသလားဆိုတာသုံးသပ်ရမယ်တစ်ဖက်လူရဲ့အခြေအနေကိုကမလိုက်ရောနိုင်သည့်တိုင်အောင်ကိုလည်းကိုယ့်ရဲ့အခြေအနေအမှန်တရားတစ်ခုကိုနားလည်ထားရမယ်ပြီးရင်ကိုဟာသူနဲ့ကိုနဲ့အနာဂတ်မှာအဆင်ပြေမှုရရှိအောင်ညှိနှိုင်းနိုင်ရမယ်
ကိုဒီကိုယ့်ရဲ့အတ္တတွေခဏဘေးချိတ်လိုက်ပြီးတော့တယောက်နဲ့တယောက်ပြန်လဲညှိနှိုင်းနိုင်မှသာလေဒီကိစ္စရဲ့တစ်ခုပေါ်မှာတကယ်ကိုကောင်းမွန်တဲ့ research တစ်ခုထွက်လာမှာပဲဖြစ်တယ်ဟုတ်ပါပြီအဲ့ဒီတော့ကျွန်တော်ခုပြပြပေးသွားတဲ့နီလန်းတွေကအင်မတန်မှကို regulation ပါတယ်ဒါပေမဲ့ဒီနီလန်းတွေကိုလိုက်ပြီးလှုပ်ဆောင်နိုင်ဖို့အတွက်ဆိုတာဟာကိုယ့်ရဲ့ဒီစိတ်ခံစားချက်တွေကိုကိုကကောင်းကောင်းပက်ကင်နိုင်မှသာလေကိုလိုချင်တဲ့ research တစ်ခုကိုရရှိမှာပဲဖြစ်တယ်ထိမ့်သိမ့်နိုင်မှာပဲဖြစ်တယ်စွမ်းဆောင်နိုင်မှာပဲဖြစ်တယ်အဲ့ဒီတော့ကျွန်တော်ခုအားလုံးကိုသတင်းကောင်းလေးတစ်ခုပေးချင်ပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်လက်ရှိအချိန်မှာအခမဲ့ online သင်တန်းအနေနဲ့စိတ်ခံစားချက်တွေနဲ့ပတ်သက်ပြီးတော့ကိုဘယ်လိုထိန်းချုပ်အောင်လဲဆိုတဲ့ psychological နဲ့ပတ်သက်ပြီးတော့စိတ်ပညာနဲ့ပတ်သက်ပြီးတော့ foundation class ရှိပါတယ်အခုအဲ့သင်တန်းကိုကျွန်တော်အနေနဲ့ batch 2အနေနဲ့ကျွန်တော်ဖွင့်လှစ်နေပြီပဲဖြစ်ပါတယ်ဒီ batch 2မှာသင်တန်းသားပေါင်း800ကျော်တယ် batch 1နဲ့ပေါင်းမယ်ဆိုလို့ရှိရင်သင်တန်းသားပေါင်း1000ကျော်ကနေလေ့လာနေတဲ့စိတ်ပညာနဲ့ပတ်သက်တဲ့ foundation တစ်ခုကိုအားလုံးအခမဲ့တက်ရောက်ဖို့အတွက်ကိုကျွန်တော်သတင်းကောင်းပေးချင်ပါတယ် foundation ဆိုပြီးမဲ့လည်းဒီ foundation အခြေခံကိုနားလည်သဘောပေါက်သွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ဘဝမှာခုလိုမျိုး covid ကာလအတွင်းမှာမဟုတ်ပါဘူးကိုယ့်ဘဝတစ်လျှောက်လုံးမှာကိုလူလောက်ရအောင်ပဲတက်တက်တစ်လျှောက်လုံးမှာခံစားရအောင်ပဲစိတ်ခံစားချက်တွေမှန်သမျှကိုနီးမှန်လမ်းမှန်တဲ့ကိုကထိမ့်သိမ့်တက်လာမှာပဲဖြစ်ပါတယ်အဲ့တော့ဒီသင်တန်းကိုကျွန်တော်ကအစားတော့ batch 3 အထိကိုကျွန်တော်ဖွင့်လှစ်သွားဖို့အတွက်အစီအစဉ်ရှိပါတယ်ဒါပေမဲ့ကျွန်တော်ခု batch 3ကိုဖွင့်တော့ပါဘူးဒီ batch 2မှာပဲကျွန်တော်ကသင်တန်းသားတွေကိုဆက်ပြီးလက်ခံပေးတော့မှာဖြစ်တယ်ဒီသင်တန်းကနောက်လာမဲ့2021 January လတလပိုင်းကြာလို့ရှိရင်ကျွန်တော်အခကြေးငွေယူပြီးတော့ဖွင့်လှစ်ပေးသွားမယ်စိတ်ပညာနဲ့ပတ်သက်ပြီးတော့ psychological နဲ့ပတ်သက်ပြီးတော့ foundation class ပဲဖြစ်တယ်အဲ့ class ကိုအဲ့သင်တန်းကိုလက်ရှိဒီအချိန်မှာကျွန်တော်အခမဲ့သင်ပေးနေကြဖြစ်တဲ့အတွက်ဒီအခွင့်အရေးလေးကိုအားလုံးရရှိစေချင်ပါတယ်အဲ့တော့ဒီသင်တန်းကအခကြေးငွေယူလို့ရတဲ့သင်တန်းတစ်ခုပဲဖြစ်တယ်အဲ့သင်တန်းကိုအခုအချိန်မှာအခမဲ့သင်ခွင့်ရတာဟာကျွန်တော်ဒီ covid ကာလအတွင်းမှာအားလုံးအတွက်ကိုကုသိုလ်ပြုချင်လို့ပဲဖြစ်တယ်။ဝေကြေးမတက်နိုင်တဲ့သူတွေအနေနဲ့လည်းတက်ရောက်နိုင်ဖို့အတွက်ကိုရည်ရွယ်ခြင်းပဲဖြစ်တယ်။အဲဒါကြောင့်ဒီစိတ်ခံစားချက်တွေကိုကိုဟာထိမ့်သိမ့်တက်လာမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ဘဝမှာအင်မတန်မှကိုအကျိုးရှိမှာပါ။ကိုယ့်ဘဝမှာကိုလိုချင်တဲ့အရာတွေဘယ်အရာကိုမဆိုရရှိနိုင်ဖို့အတွက်ဆိုလို့ရှိရင် self control ကောင်းမှရမယ်။ self control ကောင်းတယ်ဆိုတာဘာကိုပြောရလဲ။ကိုယ့်ရဲ့ဒီစိတ်ခံစားချက်တွေကိုထိမ့်သိမ့်တက်ခြင်းပဲဖြစ်တယ်။ကိုယ့်ရဲ့ဒီစိတ်ခံစားချက်တွေကိုထိမ့်သိမ့်တက်လာလို့ရှိရင်ကိုယ့်ဘဝမှာပျော်ရွှင်လာမယ်၊အောင်မြင်လာမယ်အားကြောင့်ကိုယ့်ဘဝမှာကိုယ်တကယ်ကိုပျော်ရွှင်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီ successful life emotional intelligence ဆိုရင်ဒီသင်တန်းကိုဝင်ပြီးတော့တက်ရောက်ဖို့အတွက်ကိုအားလုံးဖိတ်ခေါ်ခြင်းနဲ့ဒီသင်တန်းမှာတက်ရောက်ဖို့အတွက်ကိုသင်တန်းသားတွေကိုကျွန်တော်ဒီလအောက်တိုဘာလ31ရက်နေ့မှာနောက်ဆုံးထားပြီးတော့ပဲလက်ခံပေးသွားမှာပဲဖြစ်တဲ့အတွက်တိတ်မကြံတော့တဲ့ဒီကာလအတွင်းမှာကိုယ့်အနေနဲ့ဒီသင်တန်းကိုတက်ရောက်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးရဲ့အောက်မှာစိတ်ဝင်စားပါရဆိုပြီးတော့ရေးပေးပါဒါဆိုလို့ရှိရင်ကျွန်တော်ရဲ့ team ကနေလွတ်ဆောင်ပေးရမယ်လွတ်ဆောင်ချက်တွေအားလုံးကို message ပြန်ပြီးပို့ပေးပါလိမ့်မယ်ဒီသင်တန်းက9ပတ်တိတိကြာမြင့်မဲ့သင်တန်းပဲဖြစ်တယ်အခုတော့ကျွန်တော်2ပတ်3ပတ်တော့သင်ပြီးသွားပြီပဲဖြစ်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာက online သင်တန်းဖြစ်တဲ့အတွက်ဒီဗီဒီယိုတွေကိုကျွန်တော်တင်ပေးထားတာဖြစ်တဲ့အတွက်ဒီကိုလွတ်သွားတဲ့သင်ခန်းစာတွေရောရှေ့လာမဲ့အပတ်တွေမှာသင်ပေးသွားမဲ့သင်ခန်းစာတွေအားလုံးကိုကိုကလိုက်လံပြီးတော့လေ့လာလို့ရရင်ဆိုတာပြောချင်ပါတယ်ဒါကြောင့်နောက်ကျသေးပါဘူးအဲဒါကြောင့်ဒီသင်တန်းလေးကိုတက်ရောက်ချင်တယ်ဆိုလို့ရှိရင်တော့အများဆုံးစီးရင်ပေးဖို့အတွက်ကိုတိုက်တွန်းချင်ပါတယ်အောက်တိုဘာ31ရက်နေ့အထိပဲသင်တန်းသားတွေလက်ခံပေးသွားမှာဖြစ်တယ်ဆိုတော့ထပ်ပြီးတော့အားလုံးကိုသတိပေးချင်ပါတယ်အဲတော့နောက်နေ့နောက်တစ်ပတ်ကြာလို့ရှိရင်လည်းဘယ်လိုကောင်းမွန်တဲ့ topic တွေကိုတင်ပေးသွားမလဲဆိုတော့စောင့်ကြည့်ပေးနော်ဒီသင်တန်းကိုမြန်မာပြည်ရဲ့အကောင်းဆုံး outdoor indoor ကြော်ညာဝန်ဆောင်မှုလုပ်ငန်းတစ်ခုဖြစ်တဲ့မြန်မာ Outdoor Indoor Advertising Company Limited နဲ့အတူဦးလာလာ Online Fashion Retail Studio ကနေကူညီပံ့ပိုးပေးထားပါတယ်။